AI တွေကကျွန်တော်တို့ကိုညီနေရလားဒါမှမဟုတ်ရှင် control လုပ်နေပြီလား AI တွေကိုမယုံခင်မှာနှစ်ခါပြန်စဉ်းစားပါသူထက်ငါတောင်အောင်ဖန်တီးကြပြီးတော့တနည်းထက်တနည်းပို့ပြီးတော့ powerful ဖြစ်လာတယ်။သုံးတဲ့ user တွေအနေနဲ့ဆိုလို့ရှိရင်လုံးဆောင်နိုင်ကြနေပိုတက်လာတယ်ပြီးတော့အချိန်ကုန်တက်တာလာဒီလိုအားကောင်းလာတဲ့နဲ့အများကျွန်တော်တို့မှာပို့ပြီးတော့ကြောက်စရာကောင်းတဲ့အန္တရာယ်တွေလည်းရှိလာတယ်။အဲ့ဒါတွေရောကျွန်တော်သတိထားမိကြရလား။ပထမတစ်ချက်ကတော့ကျွန်တော် data privacy ပါ။ AI application တော်တော်များများကျွန်တော် user data တွေကိုတင်ဆက်ရတယ်စုဆောင်းတယ်ပြီးတော့လို့ရှိရင်အဲ့ data တွေဘယ်လို process လုပ်နေလဲဆိုတာကိုကျွန်တော်တို့ user အနေနဲ့မသိနိုင်ပါဘူး။ဒုတိယတစ်ချက်ကတော့ misinformation နဲ့ deepfake ဖြစ်ပါတယ်။ misinformation ကကျွန်တော်တို့ AI အနေနဲ့မပေးတဲ့အကြံဉာဏ်တွေကိုပေးရတာမျိုး misinformation လို့ပြောပြီးတော့ပုံအမှားတွေ video အမှားတွေနဲ့အချက်လက်အမှားတွေကိုထုတ်ပေးတဲ့ဟာမျိုး deepfake လို့ပြောပါတယ်2021မှာ Jaswant Singh ဆိုတဲ့ကောင်လေးတစ်ယောက်က Elizabeth Bien ကိုလုပ်ကြံမှုအတွက်ကို AI chatbot တစ်ခုမေးပြီးတော့မှသူအစီအစဉ်ဆွဲခဲ့တယ်ပေါ့နော်တတိယတစ်ခုက addition ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့သုံးတဲ့ social media app တွေမှာဆိုလို့ရှိရင် AI algorithm တွေပါလာတယ်ကျွန်တော်တို့ကိုတည်တာတဲ့ဆိုင်လို့ရှိရင် application တွေကကျွန်တော်တို့အကြောင်းပို့ပြီးတော့တည်နေတာမျိုးဖြစ်လာတယ်အဲ့တော့အဲ့ဒါအန္တရာယ်များတယ်ပေါ့နော်ဆိုတော့နောက်တစ်ခါကျွန်တော်တို့ AI တွေသုံးလို့မယ်ဆိုလို့ရှိရင်မိခွန်းတစ်ခုမေးကြည့်ပါAI ကကျွန်တော်တို့ကိုညီနေရလားဒါမှမဟုတ်ရှင်ကျွန်တော်တို့ control လုပ်နေရလားဆိုတဲ့မေးခွန်းမေးကြည့်ပါဒါနဲ့ပတ်သက်ပြီးတော့အခုကြည့်နေတဲ့ battery တို့ရောဘယ်လိုထင်လဲ comment မှာမှတ်ခဲ့ပေးပါ